Bindi, Yolinjin, Genji. ဟဲ့တရင်ဘက်အချို့ကိုဖြတ်တန်းပြီးတဲ့နောက်ညညမှာကျွန်တော်တို့မီးရောင်တွေကိုလှမ်းတွေ့လိုက်ရပါတယ်။ကျွန်တော်တင်မောဥတီခုံမောင်းနေတဲ့ဘက်မှာတွေ့လိုက်ရတော့ပါ။မီးရောင်တွေကတစ်ခုနှစ်ခုတည်းရှိနေရလို့မဟုတ်ဘူး။ရှည်လျားတဲ့ကျူတချောင်းပေါ်မှာမီးပွင့်လေးတွေထိဆဲတဲ့အတိုင်းပါပဲ။နောက်ထပ်နိုင်နေငယ်အကြံမှာတော့ကျွန်တော်တို့ရှေ့မှာမြင်နေရတဲ့မီးရောင်တွေဆိုတာကျူတချောင်းပေါ်ကမီးပွင့်လေးတွေမဟုတ်ပဲအိန္ဒိယသမုဒ္ဒရာအနောက်တောင်ဘက်မှာရှိတဲ့ကမ္ဘာကျော်ကျွန်းနိုင်ငံလေးမော်ရီရှာပါတဲ့။အဲ့ဒီညကတင်မောကုန်းဘက်ရဲ့ဥပိုင်းမှာကျွန်တော်တို့မတိုင်ခင်ပဲစူဝေးပြီးမတက်ရနေမိကြတယ်။တရုတ်တွေရောဖားတွေရောကျွန်တော်တို့မြန်မာတွေရောပေါ့ကိုယ်စုနဲ့ကိုယ်စကားတွေပြောကြ။လှမ်းမြင်နေရတဲ့ကျွန်းပေါ်ကမီးရောင်တွေကိုလည်းညှို့တွေလှမ်းထိုးကြ။ပြီးတော့လေရန်တွေမှန်သမျှကိုတရုတ်တွေကညှစ်ထုတ်ကြတယ်။အဲ့ဒီမီးရောင်တွေရှိတဲ့နေရာဟာကုန်းမြစ်တစ်ခုဖြစ်ပြီးအဲ့ဒီကုန်းမြစ်ဆိုတာကလည်းကျွန်တော်တို့အတွက်ဆယ်လကြာမှပထမဆုံးမြင်ရတဲ့ပထမဆုံးခြေချရမယ့်ကုန်းမြစ်ဖြစ်တယ်ဆိုတာအသိဟာကျွန်တော်တို့ရဲ့ခန်းစားချက်ပင်လယ်ကိုပိုမိုလှိုင်းထန်လာစေပါတယ်။ကိုလံဘတ်စာအမေရိကတိုက်လို့အမြင်တွင်လာမဲ့ကုန်းကြီးကိုစတင်တွေ့ရှိတုန်းကဘလို့ခန်းစားခဲ့ရမလဲ။ခေါ်စရင်ကြောက်ကြမှုတွေ၊ချီးမြှင့်မြှောက်ဆမှုတွေနဲ့လူတန်းပေါင်းများစွာကရာစုနှစ်ပေါင်းများစွာချအောင်သူ့နာမည်ကိုပြောဆိုနေကြမယ်ဆိုတဲ့နှလုံးချက်တွေကိုတွေ့တော့နေကြသလား။ကျွန်တော်တို့ကရောအချိန်ဆင်လာကြအောင်ဘုရားသခင်မရှိတဲ့ပင်လယ်တဲ့နေရဲသားတွေလို့ဝေဝဲကျွန်တွေလို့ရုံးကန်ခဲ့ရတဲ့အတွက်ဖေးရာတွေကိုမျောလင်းလို့ရမှာလေ။ကုန်းပတ်ကျင်းကျင်ပေါ်တိရစ္ဆာန်အစာပြည့်တယ်လို့ကျဲပတ်ချလိုက်မယ်ချိုရှင်တုံးတွေလား။မကြသေးခင်ကပြင်လဲပြဆုံးသွားတဲ့ငါးဟင်းတစ်ခွက်ကိုလား။တမဆင်ပေါ်ကလွင့်ကြလာမယ့်ရေတံပူးကွန်တွေပဲလား။ဒါမှမဟုတ်အခုထိကျွန်တော်တို့လက်ထဲတပြားတစ်ချက်မှရောက်မလာသေးတဲ့ဒုတိယဖျားသခင်လား။သူသားရဲ့အနေနဲ့ကျွန်တော်တို့ဒီထက်ပိုမျောလင်းဖို့လိုပါတယ်။အခြားသူတွေရဲ့မျိုးလုံးတွေလည်းကျွန်တော်တို့ဟာလူသားပိသတယ်လို့မြင်နေဖို့ကိုတော့ကျွန်တော်ပိုမျောလင်းမိပါတယ်။တကယ်လက်တွေ့ဖြစ်နေတာကတော့ကျွန်တော်တို့တညလုံးမအိတ်ကြအောင်တင်မောဥမာစူဝေးနေကြရင်အဲ့ဒီညကိုအိတ်ဆက်ပြီးကြော်ဖြတ်လိုက်ရမှာနှမျောနေမိကြလို့ပါပဲကဘာဥလူသားတွေမီးဆိုတဲ့အလင်းရောင်ကိုစတင်တွေ့ရှိကြတော့ကအခုကျွန်တော်တို့လိုပဲခံစားကြမှာမလွဲပါဘူးအလင်းရောင်ဆိုတာလူသားတွေအတွက်ညှိနှိုင်းချက်တွေကိုယူဆောင်လာပေးတယ်ဆိုတာအဲ့ဒီကဘာဥကလေးကယုံကြည်ခဲ့ရတဲ့အစင်သားတစ်ခုဖြစ်ပုံရပါတယ်ကျွန်တော်တို့အခမ်းနဲ့ကြောက်စရာကောင်းအောင်ငြိမ်သက်နေပါတယ်ဝမ်းနည်းမှုကျူးကျုံမရမှုခံပြင်းမှုမျက်ဒေါသစတဲ့အနုလက္ခဏာခံစားချက်တွေအားလုံးဒီမောင်မောမဲအခန်းကြီးထဲမှာစူဝေးပြစ်သိမ့်နေပါတယ်မိနစ်အစောကြတဲ့အထိစကားတခွန်းခွန်းကိုစပြောဖို့ဘသူမှအာမထူကြပါဘူးတကယ်တော့မပြောရဲကြတာပါတခခုစပြီးပြောလိုက်ရမှာကိုကြောက်ရွံ့တွန့်ဆုတ်နေကြတာမျိုးပါကျွန်တော်အိယာပေါ်မှာပြစ်လို့ပြစ်ချတာတဲ့American dollar 112ရက်ကဒီတိုင်းဖျော်ပေးရဲ့ငိန်သက်လို့ကျွန်တော်မျိုးလုံးတွေဟာအဲ့ဒီဒေါ်လာတွေစီမကြာခဏလှမ်းကြည့်ဖြစ်တယ်။ပြီးတာနဲ့မျက်ချင်းမဆိုင်ရဲသလိုဖြတ်ခနဲ့အကြည့်လွှဲသွားကြတယ်။ကြည့်လေဆယ်လနေပါဒုက္ခတွေနဲ့လုံထွေးတက်ပုတ်ခဲ့တဲ့အတွက်ကျွန်တော်ပြင်ရလိုက်တာဒါပဲလား။တကယ်တော့ကျွန်တော်ဒီသင်းမပေါ်ရောက်လာခဲ့ကြတာဟာခိုင်မာတဲ့လို့လုံချီယူဆရတဲ့ဆရာတခုကိုချုပ်ဆိုပြီးရောက်လာကြတာပါ။ဒီမောင်မောင်နေရမယ့်အချိန်ရမယ့်လောက်ခလဆာနဲ့အခြားအချက်လက်ပေါင်းများစွာပါဝင်တဲ့စာအုပ်တစ်ခုကိုချုပ်ဆိုပြီးရောက်လာကြတာပါအခုတော့အဲ့ဒီစာချုပ်ဟာအတူအရာဟန်ပြတ်အသက်စာရွက်တွေလားရန်ကုန်မြို့လယ်ကတိုက်ခန်းတစ်ခုထဲမှာကျွန်တော်တို့လူကုန်ကုန်းခံလိုက်ရတာလားမင်းမျိုးတကြီးကဘာပြောလဲဗလာရဲ့အသံဟာပင့်ကူမြင်တွေကိုတိုးဝင်လာတဲ့အတိုင်းပဲဆရာမကခေါင်းရမ်းတယ်မင်းတို့ဒီအတိုင်းပဲလေဒီကောင်တွေကဘာမှမေးလို့ရတဲ့ကောင်တွေမဟုတ်ဘူး။ငါမေးတိုင်း no no နဲ့ဘာလို့ညံ့ရလဲကိုမသိတာ။ဟိုကောင်တွေတယောက်တွေနဲ့ဖိုက်ကြတော့ဒေါ်လာတွေထက်လိုက်ထက်လိုက်ပဲ။ငါတို့ကြမှာတယောက်ဒေါ်လာ200ဆိုပြီးအခန်းထဲပြင်းပြင်းကျသားကြတယ်။အခန်းထဲငြိမ်ကျသားရိမ့်မယ်ကျွန်တော်တို့အတွင်းစိတ်ထဲမှာတော့စူပွက်နေကြတာပဲလေ။ဒီလိုဆိုကျွန်တော်လောက်ခလောက်ခါတွေဘသူအိတ်ကတည်းကရောက်လာတာလဲ။ကျွန်တော်တို့အတွက်တရားမစမ်းမှုဆိုတာကတော့ဘယ်နေရာမှာရှိနေမှာလဲ။ကျွန်တော်တခုတွေးမိရဲ့ဗျ။ကိုယ်စောအတန်အချက်ကက်ဒါမှမဟုတ်ကျွန်တော်တို့ခေါင်းထောင်မိလိုက်ကြတယ်ဒီတင်းမမှာဒီအတိုင်းဆက်နေကြမယ်ဆိုရင်ပေါ့ဒီလိုမျိုးဆက်ဖြစ်မနေဘူးလို့ပြောလို့မရဘူးဗျဒီတော့ဟုတ်တယ်ပြန်ရုံပဲဗျအခုဒီမှာကန့်ကတ်ထားဆုံးလုံးစရာရှိတာလုံးမဖြစ်မယ်ပင်လယ်ထဲပြန်ရောက်ရင်ဖိုမအီယိုတကြီးလက်ထဲပြန်ရောက်သွားပြီးတို့သမျှပြန်ခံရမှာပဲဘာဖြစ်အေးချင်းတော့ရောက်လာမှာပဲအေးချင်းလာမှာ
ဆီယမ်ဘုတ်ကစကားခက်ရှိရေးပြောပြီးကျွန်တော်တို့ကိုကြည့်တယ်အေဂျင့်ကမကြခင်ရောက်လာတော့မှာပဲအေဂျင့်ရောက်တဲ့အခါကျွန်တော်တို့အိမ်မှာလည်းဘာတွေဖြစ်နေပြီလဲငါတို့လူညီမဖြစ်မှာနော်ကိုမင်းသူကမလုံမချောက်ခေါင်းငိုက်ဆိုင်ချနေစေကျွန်တော်စိတ်မဆီရင်တော့ဒီမှာကိုမင်းသူကျွန်တော်တို့ဝကြီးတွေကြည်တော့ပါဗျာဒီတိုင်းဆိုကျွန်တော်တို့လာစားပြီအိမ်ကိုရောက်မရောက်မသိကြဘူးနော်ကိုမင်းသူခေါင်းကိုဆက်ဆက်ညှိနေပြီးတော့မော့ကြည့်တယ်ဒီလူမပြောင်းခြင်းသေးဘူးဆိုတာသိကြပါတယ်ဒါပေမဲ့အညာသဘောရေဒီတရားမှာဆက်နေရင်ဘာအကျိုးဆက်ထူးမလဲဆိုတာမသိကြတာရဲ့ကြောင့်ပြန်ဖို့ခေါင်းကြီးရဲ့သဘောပါပဲတို့တို့မဖွင့်နာကြရည်ဖြစ်တဲ့ခီးဆောင်တတကြီးတွေကိုဆစ်ဆွဲဖွင့်လိုက်ကြတယ်ဆစ်ဆွဲဖွင့်လိုက်တာနဲ့အထဲမှာလောင်ပိတ်မိနေကြတဲ့လုံးချက်တွေဟာအပြင်ကိုခုံထွက်လာရသလိုထိတွေ့ခံစားလိုက်ရပါတယ်ကျွန်တော်တို့စကားကိုကြားတော့ဆားရဆားရနေအလို့ရှုပ်နေရကလည်းအေးချင်းကမော့ကြည့်သူ့မျက်လုံးနဲ့ဆက်ရှုပ်ထူထားတဲ့အရေးအယံတွေကိုကျွန်တော်တို့အသိအသားမြင်လိုက်ရတယ်အေးချင်းကအသားညွန့်ညွန့်နှာမျက်လုံးပြူးပြူးနှာဖူးပြောင်ပြောင်လိုကောင်းတေးကြီးကြီးနဲ့အိန္ဒိယမျက်နှာပေါင်မျိုးမှာပဲဘာရည်နဲ့ရှိမဲ့ဥဝတိမျိုးပေါ့ကျွန်တော်တကယ်ပြောနေရလားဘာကြောင့်လဲတကယ်ပြောတာပေါ့နံပါတ်၁အချက်ကငါတို့စောက်တန်းပြည့်ပြီနံပါတ်1အချက်ကငါတို့ငါးပြည့်တည်းတည်းအပြည့်မရသေးဘူး။နံပါတ်3အချက်ကတော့ငါတို့ဒီမှာဘာတစ်ခုမှအဆင်ပြေဘူး။တကယ်လို့ပြန်ခွင့်မရဘူးဆိုရင်တော့ငါတို့ IDF နဲ့ ILO တို့ခုခုကိုတိုင်မယ်။ဆီယမ်ဘိုးစကားကိုကြားတော့အေဂျင့်ကပတင်ကိုလှမ်းကြည့်တယ်။ကပတင်ကအပေါ်အင်ဂျင်မပါဘူး။စစ်စစ်ချင်းပြန်တဲ့ဆိုရကတိုင်းမထားရင်စီးကလေးတလေးပြီးတလေးဖွာလို့ကျွန်တော်တို့ဘက်ကိုလှမ်းကြည့်နေတယ်။တကယ်တော့ဒီပြင်မဲ့စကားသူ့ကိုပြောပြီးပြီ။အကျင့်မလာခင်သူ့အရင်ပြောကြတာဒါပေမဲ့ no no နဲ့ခေါင်းယမ်းပြီးကျွန်တော်ကိုအပြင်ဖြတ်သားဖို့နှိမ့်လွတ်နေခဲ့တာအခုအကျင့်ရှိမှဆိုတော့ဒီကောင်ဘာမှဝင်မသက်သက်အောင် okay လေငါမင်းတို့ပြင်ရဖို့ကြိုးစားပေးမယ်ဒါပေမဲ့ဝကြီးကိစ္စကတော့ငါလုပ်ပေးနိုင်မှာမထင်ဘူးအိညာကကျွန်တော်တို့ပို့လူဝီညိုတဲ့ထွက်လေကြတယ်တနည်းအားဖြင့်တော့ဆဲလာအတွင်ကုန်းမြေကိုပထမဆုံးစတင်ချိန်ကျတာပါကုန်းမြေရဲ့အရသာဟာ6ခန်းတစ်စင်ကျွန်တော်တကူလုံးစီစဉ်ပြန်လာသလိုခံစားရပါတယ်။ပြီးတော့ကုန်းမြေဟာရေပြင်လိုရိမ်းလှုပ်နေသလိုမြင်နေရတယ်။10မိနစ်လောက်ကြာတော့ပြင်းပြင်းသွားတယ်။ပင်လယ်ရှင်မှာအနေကြာပြီးရင်အချို့လူတွေဖြစ်တဲ့အငင်းဆိုင်ရာချွေးမှုမျိုးပါ။ပို့လူဝီမျိုးကမော်ရီရှားရဲ့မျိုးဖြစ်သလိုအကြီးဆုံးမျိုးလည်းဖြစ်ပါတယ်။ဒေသခံတွေကမနက်ကသင်္ဘောပေါ်ရောက်လာတဲ့အေဂျင့်ရုပ်မျိုးတွေပဲ။အိန္ဒိယရုပ်တွေတုံးတဲ့ငွေကအစရူပီဒါပေမဲ့ရှူကောင်းလေးလက်အတွေ့ရတော်များများတော်များတယ်ခီးသွဲအဲ့ရတွေဖြစ်မှာပါပဲမျိုးကလည်းခီးသွဲအဲ့ရတွေလာခြင်းအောင်တွေးဆောင်ဖျောင်းနေသလိုပေါ့တန်ရှင်းနဲ့လူရည်သိမသေးဘူးဘယ်နေရာကြည့်ကြည့်စင်းဆိုတဲ့တစ်ပင်တရိပ်တွေနဲ့ဗဟုစည်းထဲမှာတွေ့ရအများဆုံးကသဘာဝတတိတဏ္ဍန်တွေမျိုးရဲရောက်ချင်းကျွန်တော်တို့ပထမဆုံးရှာဖွေရတဲ့နေရာတစ်ခုကဖုံးကက်ရောက်နေဆိုင်ကျွန်တော်တို့ခြောက်ရောက်မှာစုပေါင်းမှာဆီယမ်မိုးယူလာတဲ့ Nokia ခလုတ်နှိပ် handset လုံးမရှိတယ်။ဒါပေမဲ့ကျွန်တော်တို့အဆင်ပြေပါတယ်။ဖုန်းကဝယ်ပြီးတာနဲ့ကျွန်တော်ဒုတိယမြောက်ရောက်တဲ့နေရာကဘီယာဆိုင်ပါပဲ။ဘီယာဘီယာတောက်ရည်ကိုတောင်ဓာတ်ပေါင်းများစွာကြားတဲ့အထိရှားပါတောက်ခွက်ရတဲ့ကောင်တွေပေါ့။ခေါင်းချုပ်ရင်တောင်ညနေကတိတ်ဆိတ်သိမ်းထားတဲ့ရေဘူးကိုဖွက်ပြီးညပိုင်းလူမရှိမှခိုးလျှော်ကြရတဲ့ကောင်တွေပေါ့။ကျွန်တော်တို့ဆီယမ်မိုးဖုန်းနဲ့ကိုယ်ဖုန်းကကိုဖြည့်ပြီးခွင့်နေစီကိုလှမ်းဆက်ကြတယ်။ဖုန်းနာသတိနေကြတာတကယ်တော့ကို့အိမ်မှာဘာတွေဖြစ်နေကြပြီလဲဆိုတာဘယ်သူမှမသိကြပါဘူးအိမ်ကလူတယောက်ယောက်ရဲ့အတန်ကိုရှားရရင်ဘာတွေပြောရမလဲဘလို့ရှင်းပြရမလဲငိုမိမှလားအော်ဟစ်ရင်မောရမှလားဆိုတာကျွန်တော်ကြုံမတွေ့မိကြပါဘူးဒါပေမဲ့ကျွန်တော်တို့ဟာကို့မိသားစုတယောက်ယောက်ရဲ့အတန်ကိုရှားခြင်းစိတ်တနည်းအားဖြင့်အိမ်နဲ့ဆက်သွယ်မိလို့စိတ်တွေဟာတကယ်ကိုအယူမူဖြစ်နေကြပါပြီဖုန်းဆခွဲသူကဖုံးပါရှင်ဇေယျမို့ပေါ့ပြီးတော့ကိုမင်းသူပြီးတော့ကိုစောပြီးတော့ကျွန်တော်ကနောက်ဆုံးမှပြောဖို့တမင်ဆုံးဖြတ်ထားတာပါတကယ်တဲ့အင်ကိုဆွတ်တော်မယ်ဆိုတော့ကျွန်တော်စိတ်ကိုယ်တည်းတွေ့တစ်ခုခုကဝင်ရောက်ပူကနေလို့ခံစားနေရတာပဲလက်စားကိစ္စရောအင်ကထုတ်လို့ရရဲ့လားတကယ်လို့မရခဲ့ဘူးဆိုရင်ရောဘယ်သူတွေဘာတွေပြောင်းလဲကုန်ကြပြီလဲဘာဖြစ်ရင်ဆိုင်ရတော့မှာပဲလေကျွန်တော်တမောပြန်ရောက်တော့ညအတော်နဲ့နေပြီတမောကလည်းတိတ်ဆိတ်လိုပါအခြားသူအချို့လည်းအပြင်လျှောက်သွားနေကြတာဖြစ်မှာပေါ့တမောဟာကျွန်တော်တို့အရင်ကအမြင်ဖူးခဲ့တဲ့
စိတ်ငြိမ်ချင်မျိုးနဲ့ရှိနေတာအခုတော့လည်းတင်းမောပေါ်မှာအနိုင်ကျင့်နှိပ်စက်မှုတွေချင်းတစ်ခါမှမရှိခဲ့ဘူးတလို့ပေါ့ကုန်းပတ်ပေါ်ကလှူသွားလမ်းပေါ်မှာခွေးစာကြီးတလို့ပြစ်ချထားတဲ့နေ့လယ်စာတွေညနေစာတွေဘယ်တုန်းကမှမရှိခဲ့ဘူးတလို့ပေါ့အထီးဆိုတဲ့ကောင်လေးတစ်ယောက်သူ့ခန္ဓာကိုယ်နဲ့ဗလာစာအုပ်လေးတအုပ်ကိုထားခဲ့ပြီးအင်ဒိုနီးရှားကသူ့အိမ်စီဝိညာဉ်အသက်ပြန်စားခဲ့ရတဲ့အဖြစ်ဆိုမျိုးလုံးဝလုံးဝမမြင်ပြင်ဖြစ်ခဲ့ဘူးတလို့ပေါ့အပြင်မှာတောက်ခဲ့တဲ့အချိန်ကြောင့်ကျွန်တော်ကောင်းတယ်မိုးရေနောက်ကြည့်နေသင်္ဘောကိုဒီပုံစံအတိုင်းမြင်လိုက်ရတော့ဒဏ်ရာဟောင်းတွေကတွေးရပြန်ဆို့လာတယ်ပြန်နာကျင်လာတယ်အရင်ကမနာကျင်သလိုဟန်လုပ်ခဲ့သမျှမနာကျင်သလိုတင်းခံရမျှအခုမှစုပြုံနေကျင်လာသလိုပဲကျွန်တော်တို့တွေအလုံးကောင်းအောင်မှာထနေကြသေးတယ်ဒါပေမဲ့ဘာစကားမှပြောပြချက်တော့ပါဘူးတကယ်တော့ပြောရစကားတွေလည်းမရှိတော့ပါဘူးအင်ကိုဖုန်းခေါ်ပြီးဆက်ကြပြီးနောက်မှာကျွန်တော်ပြောင်းလဲသွားချက်သွားခဲ့ကြပြီလေကျွန်တော်ဟာကျွန်တော်ကိုကိုကိုပြန်မသိကျင်ကြတော့ဘူးကို့နာမည်ကိုပြန်မခေါ်ကျင်ကြတော့ဘူးမှန်တယ်ကကို့မျက်နှာကိုတော့ပြန်မမိကျင်တော့တဲ့စိတ်အခြေအနေမျိုးကိုတောင်းတနေမိပါတယ်အခန်းထဲပြန်ဝင်ခဲ့ကြတယ်အခန်းလေးဟာအရင်ထက်ပိုကျဉ်းမြောင်းပြီးပိုမောင်မှတ်နေတယ်လို့ပါပဲဘာမှထန်ပြောမိကြတော့ပဲကို့အရာကိုဝင်အိတ်လိုက်ရတယ်ဒါပေမဲ့ကျွန်တော်အိတ်မပြောဘူးကျွန်တော်လိုအိတ်ပြောနိုင်သူတွေအခန်းထဲမှာဘယ်သူတွေများပေါ်ရှိနေမလဲဒီကဘာကြီးတစ်ခုလုံးမှာကိုကျွန်တော်လိုအိမ်ပြောင်းနိုင်သူတွေတန်းနဲ့ချီပြီးရှိနေမလားတကားဖွင့်တဲ့အတူမိအလင်းရောင်တွေအခန်းထဲခက်ဆန်းဆန်းဖွင့်လိုက်တာနဲ့လိုက်ကာစားကိုဖယ်ကြည့်လိုက်တော့ဟာထားတဲ့ကားရဲ့ကြားကနေဥကောင်းတစ်လုံးကျွတ်တစ်တုံးနေတွေ့လိုက်တယ်ကိုမျိုးတို့အိတ်ကုန်ပြီလားအတန်ကခက်ဖွက်ဖွက်ကိုစောအဖြစ်တော်လာလေကျွန်တော်လိုက်ကာစားကိုဆွဲဖယ်ပြီးအိယာကဂုံးထပြီးအိယာဘေးကစာကြည့်မိချောင်းလေးကိုဖွင့်လိုက်တယ်။အိယာဘောကတော့မစင်းတော့ဘူး။ဒီအချိန်ပဲအိယာဘောထိုင်ရင်ကိုစောကိုကြည့်ပြီးတော့နည်းနည်းထူးခြားနေသလိုပဲ။တကားကိုအတန်မီအောင်ပြန်ပိတ်တယ်။အခန်းထဲကစပွဲကုန်ကိုနောက်ပြန်မီရရင်ကျွန်တော်ဘက်ကိုမျက်နှာမူလို့ကျွန်တော်အိယာကစာကြည့်မိချောင်းခက်ပြောအောင်မှာသူ့မျက်နှာကမြေဘဲစစ်လေးပဲဒွန်းစပေါ်နေတဲ့ဘေးမုတ်ဝင်လေးတစ်ချက်လိုပဲ။ကျွန်တော်တွေးနေတာဗျအတန်းအခက်လေးလေးကျွန်တော်ကအင်းဆိုပြီးစကားထောက်ပေးလိုက်တယ်တကယ်လို့ဒီညကျွန်တော်တို့အိတ်နေတော့များတင်မောထွက်သွားရင်ကျွန်တော်တို့ပြန်ပါသွားမှာကျွန်တော်ဟာခဲနောက်ကိုမိချပြလိုက်တယ်ဒီလိုဘာဖြစ်သွားတာပါလဲဒီလိုကန်းတစ်ခါကဖို့မလွယ်ဘူးဗျဒီတစ်ခေါက်ပြန်ထွက်သွားပြီးရင်နောက်ထပ်ဘယ်လောက်ထကြအောင်မလဲမသိဘူးကျွန်တော်လည်းထိထက်ပို့ပြီးတောင်းခံရမထင်တော့ဘူးတကြီးတောက်ချင်းရုပ်ပြီးကျွန်တော်တို့အိတ်နေတော့ကျွန်တော်ပြန်ထားရင်ဘယ်လိုလုပ်မလဲကျွန်တော်တော့ဗျာစိတ်မချဘူးခုညကလေးကအိတ်ဆွဲပြီးချက်တီပေါ်တက်ဆောက်နေရင်ကောင်းမလားလို့ကိုစောကျွန်တော်အတန်ကိုအတင်းကြီးဆုံးဖြစ်အောင်စူးစမ်းလိုက်တယ်ကိုစောကခလေးတယောက်ရဲ့မျက်နှာလိုမျိုးလုံးမျိုးနဲ့ဦးကြောင်ပြန်ကြည့်တယ်မနေ့ဖြင့်အေးချင်းပြန်လာဖို့များပါတယ်စိတ်ချပါဒီနေရာမှာဒီကောင်ကြီးအဲ့ဒီလိုမလုပ်ရဲပါဘူးအခန်းထဲပြန်ပြီးတော့ဒါအိပ်ပြောင်းအောင်အိပ်ပါဗျာဟုတ်ပြီနော်ကိုစောကိုစောကပိုက်ထားတဲ့ဖက်ကိုပြန်ဖြေတယ်။ဘေးမဝမ်းမျက်နှာကိုလက်နဲ့ဖက်နဲ့ပြန်ပုတ်တတ်တယ်။ပြီးတော့အေးပြားလို့တန်ရှင်လေးဆွဲပြီးခါတကားကိုအပြန်ပြောင်းဆွဲဖွင့်တယ်။တကားဘွားကထွက်နေပြီးကားမှကျွန်တော်ဘက်ပြန်လှည့်ကြည့်ပြန်တယ်။တကယ်လို့ကျွန်တော်အိတ်နေတော့တင်မောထွက်သွားမယ်ဆိုရင်ကျွန်တော်ကတော့အိတ်ရနိုးတာနဲ့ရေထဲခုန်ချပြီးနေခဲ့တော့မှစကားဆုံးတာနဲ့ခါတကားကိုအသားရပြန်ပိတ်သွားတယ်။ကျွန်တော်လည်းစိတ်ပြက်လက်ပြက်နဲ့အိတ်ရဘွားပြန်လှည့်ချပြီးတပ်ပြင်းနေမှုထုတ်မိလိုက်ရဲ့ဘာတွေဖြစ်ကုန်ကြတာလဲလောင်းများစွာခံစားခဲ့ရတဲ့ဒုက္ခတွေနဲ့ကြင်သားသားပြီးတော့ထင်ခဲ့ကြတာမှားနေကြပြီပေါ့တကယ်တော့အဲ့ဒီဒုက္ခပိုးကောင်တွေကကျွန်တော်တို့အသွေးအသားတွေနဲ့ပုံအောင်ရင်ပုံအောင်နေခဲ့ကြတာအဲ့ဒီဒုက္ခတွေကိုခံနိုင်ရင်ရှိခဲ့တယ်လို့ကျွန်တော်တို့ဟာကျွန်တော်တို့ကိုပြန်လည်ညာနေကြတာမျိုးပါလားစာချင်းမျိုးကိုပြန်ပိတ်ပြီးအိတ်ဖို့နောက်တစ်ချိန်ကြိုးစားပေမဲ့အလကားပါပဲအိမ်ပြန်ရတော့မယ်ဆိုတဲ့ညွှန်းလင်းချက်အလင်းရောင်ကိုတော့ပြန်တွေ့နေရပါရဲ့ဒါပေမဲ့အဲ့ဒီအလင်းရောင်နဲ့ပဲမနှက်ဖြန်ဆိုတာတွေကိုလှမ်းမြင်နေရတာကလည်းရင်မောစေပြန်တယ်အိမ်ပြောင်းရင်ဘလို့ရတွေကစီးကျနေမှာပါလဲဆယ်လနီးပါအိမ်ရဲ့အဝေးမှာဒုက္ခရောက်ခဲ့တဲ့အတွက်အခုညလိုဖုံးပြေစမှုတည်တင်းအချက်လက်မျိုးဟာထိုက်တန်နဲ့ရလဆိုတာသိရပါပြီလားဟဲ့ကိုမျိုးဟုတ်လားကိုမျိုးဟုတ်လားနင်းနင်းအိမ်ဘေးဖုံးဆိုင်ကတုံလှုပ်နေတဲ့အမျိုးသမီးအတန်ကြောင့်ကျွန်တော်ပါတုံတော့ခဲ့မိတယ်။ကျွန်တော်ဟာမြို့ကူကိုအစ်စ်ဖြစ်ပါအကြောင်းယုံကြည်အောင်ထပ်ထပ်ပြောပြလိုက်ရတယ်။တကယ်တော့
အဲ့လိုသူတို့ယုံကြည်အောင်ပြောလိုက်မိတာကိုကကျွန်တော်မှားပါတာကျွန်တော်ကိုကျွန်တော်မှန်းသူတို့သိသွားတာနဲ့ကျွန်တော်အနာတွေတယ်ဘာဖြစ်ပုံတလုံးပြီးတလုံးပြစ်တင်သွားတာပါပဲညီတို့ရင်ပြောင်းသွားတာလေးလားလောက်ရှိပြီကိုမျိုးကြီးအရှိတကုန်းနဲ့နေရောဟားစားပင်ပဲတဲ့ဦးလေးလည်းအရင်လိုကြမ်းမာရေမကောင်းတော့ဘူးတဲ့ကျွန်တော်နားတယ်ပောက်ကွဲတယ်အစစ်စစ်ကြီးထိန်သွားသလိုပါပဲကျွန်တော်အအစအတွက်ကျွန်တော်တိုက်ခန်းလေးပျောက်ချသွားတာလားဘာလို့တွေနေများဘဝတွေကိုကြားကန်ထားရပါလေတူတူကတော့တခါတလေလမ်းကြုံရင်ဝင်လာတတ်တယ်နင်းစီကဖုံးလာလားဘာလားပေါ့လာမေးရလေဟဲ့နင်းသားတွေလည်းအိမ်ကိုမရောက်ဘူးတဲ့နော်တဲ့ညလုံးအဲ့ဒီအတန်တွေဟာကျွန်တော်အိယာထဲမှာအဆန့်ပြက်ပောက်ကွဲနေတော့တာကိုယ်ဝေဒနာနဲ့ကိုသေကောင်ပေါင်းလဲဖြစ်နေတော့ဖေးအခန်းကတကားဖွင့်တယ်တကားပြန်ပိတ်တယ်နဲ့လှုပ်ရှားတဲ့အချိုးကြားလိုက်ရတယ်ဒီတော့အပြင်ထထားတဲ့ခြေတံတက်တက်ဘာသူထထားလဲဆိုတော့ကျွန်တော်မသိပါဘူးဒါပေမဲ့ကျွန်တော်လိုအိမ်ပြောင်းနိုင်တဲ့အဖော်တယောက်ရှိနေတာသိလိုက်ရလို့ကျေနပ်သလိုပါပဲဒါနဲ့ကျွန်တော်လည်းအိယာဘောကခြေတံကိုဖော်ပြီးဆင်းလိုက်တယ်ကျွန်တော်တင်းမောကုန်းဘက်ပေါ်ရောက်တော့ဟိုတီတီလှည့်ကြည့်ပြတယ်ဘသူမှမရှိဘူးတင်းမောနောက်ပန်းကိုရောက်တော့လူတယောက်ကျွန်တော်ဘက်ကိုကြောပေးရက်နေတယ်သူမျက်နှာကအလင်းရောင်တွေဖြာထွက်ရှန်ကျနေတဲ့ညူကြီးကိုလှမ်းကြီးလို့ကျွန်တော်သူ့နောက်မှာရောက်လာတော့သူမသိဘူးအိမ်မရဘူးလားဗျကိုမင်းစုစက္ကနဲလှည့်ကြည့်တယ်ကျွန်တော်လည်းအိမ်မရဘူးဗျရော့စုနဲ့သူနားကကြိုးခွေပုံကြီးပေါ်ထိုင်ချလိုက်တယ်ကိုမင်းစုမျက်နှာကကျွန်တော်ဘက်လှည့်လာခင်ဗျားပြန်ပြစ်တယ်မဟုတ်လားသူမေကုန်းကထူးထူးဆန်းဆန်းဒီမေကုန်းကမေးဖို့တော့မလိုတဲ့မေကုန်းရှင်ပြတယ်လေရှင်ပါလေဗျကိုမင်းသူကသူ့စီကခြေတန်းခက်တဲ့ထွက်လာတယ်ပြီးတော့ခေါင်းထွေးထွေးရမ်းပြကျွန်တော်ဝုန်းကနေမတက်ရပြလိုက်တယ်သူ့နားကိုဘလို့ချက်သွားတယ်တော့မသိလိုက်ဘူးခင်ဗျားကဘလို့ကိုမင်းသူရဲ့ညံ့မျက်နှာကကျွန်တော်ကိုစီးရဲပြန်ကြည့်တယ်ဒီမေကုန်းမျိုးကိုမျိုးအင်ကနေရာပြောင်းသွားတာပြောင်းသွားလိမ့်စာလဲသိတယ်ဒီတော့ကိုမျိုးပြန်လို့ရတာပေါ့သူ့အတန်းကမြင်ပြန်သူတို့ချောင်းလို့မာကြောလို့ဒါပေမဲ့အိမ်မရှိရတဲ့သူကဘယ်လိုပြန်ရမှာလဲခုနကတည်းကအောက်ကိုလာပလက်ဖောင်းပေါ်ကိုလာကျွန်တော်ဘာမှပြန်ပြောနိုင်တော့ပဲကျုံးကိုပြန်ထိုင်ချသွားပြန်ထိုင်ကျသွားတယ်ပြီးတော့သူ့မျက်နှာကိုပဲနှီးနေပြီးသွားတာပါပဲကိုယ့်ကိုယ်ပိုင်ဝေဒနာကိုတော့မရသလိုခံစားလိုက်ရတယ်ကိုမင်းသူကကျွန်တော်ဘက်ကိုကြောခိုင်းပြီးကမန်းသွားရည်နဲ့ပိန်ချိုက်နေတဲ့သင်းမောလျံပိုင်လုံးတွေကိုကင်ဆုတ်ထားတယ်။မီးရောင်တွေထိန်လင်းနေတဲ့ပျော်ရွှင်ပွဲစိတ်ကမ်းမြို့ကြီးကိုအပျော်ရွှင်တဲ့အကြည့်တွေနဲ့စူးစူးရဲစိုက်ကြည့်လို့ကျွန်တော်ကအရင်ကွန်တိန်နာတွေလိုက်နေတာ။ဒါပေမဲ့ရိုးသင်းမောသားဘဝဆိုတာဖောင်စင်းရင်ရင်ငတ်ကြတာဗျ။ဒီကြားထဲမိမကနှလုံးသွလုံးတွေထိုးဆူနေပြဿနာတွေကရှုပ်နေအချွေးတွေမြိုက်တံများလာတယ်။ဒါနဲ့ပတ်စံပိုးရတယ်ဆိုတဲ့ငါဖက်သင်းမောကိုရွှေ့လိုက်လာခဲ့တာ။ဒီလိုတည်းရဲ့အတိုင်းပဲလေတင်းမပေါ်လေလဆာမရရေကုန်မလည်းမရခုတော့ညနေကအင်ကိုဖုံးဆက်တော့ဒီမှာအင်ကမိမလည်းခလေးတွေသူ့အမေအိမ်ပြန်ပို့ခဲ့ပြီးတော့ဘန်ကောက်ထွက်သွားတယ်ကျွရှင်နေတယ်မတွေ့အောင်ပြေးတာပါဗျာအခုနေကျွန်တော်ပြန်ရောက်ဝိုင်းရင်ဘာဖြစ်မလဲထင်တယ်သိလားကျွရှင်တွေအရင်ရောက်လာကြမယ်ကျွန်တော်အိတ်ကတ်ထဲမှာတပြားမှပါမလာဖို့ဆိုတာသိချာသိသားပြီဆိုရင်ကျွန်တော်ကိုအင်ကြီးခေါ်လာခါဆောင်ဆွဲပြီးထောင်ထဲပြစ်ထည့်လိုက်ကြမယ်ဒီတော့ကျွန်တော်ပြန်လဲဆိုတာထောင်ချဖို့အသလိုဖြစ်နေမယ်ဆိုတာအသိသာကြီးပါလေ။ဒီတော့မှဆက်နေမယ်ဆိုရင်လာစားရမလားဆိုတဲ့ညွှန်းချက်ထားလို့ရသေးတယ်။ရန်ကုန်မှာဘာမျိုးချက်မှမရှိတော့ဘူး။နောက်တစ်ခေါက်အတွက်လမ်းကြီးပေးစရာလည်းမရှိတော့ဘူး။စံပိုက်လုံးလျှံကိုတစ်သေးဆုံးနဲ့ထုထုပြီးပြောနေတဲ့သူ့ကြောပြင်ကိုငေးကြည့်နေုံကလွဲလို့ကျွန်တော်ဟာဘာမှတက်နိုင်တဲ့ကောင်းရုံမဟုတ်ပါဘူး။မီးရောင်တွေထိန်လင်းနေတဲ့စိတ်ကမ်းရုပ်ကြီးထဲမှာအဲရပြောက်ဆုံးနေတူတရရဲ့ပခုံးတွေဟာတသိမ့်သိမ့်တုံနေပါတော့တယ်။နောက်ထပ်နှစ်ရက်ကြာပြီးတဲ့နောက်မနက်ခင်းတစ်ခုမှာကျွန်တော်တို့တင်မောရဲ့အေဂျင့်ထောက်လာတယ်။ကျွန်တော်တို့ကိုလာခေါ်တာပါ။အေဂျင့်မနက်ခင်းကတည်းကကိုစောဟာသူ့အထုပ်အပိုးတွေနဲ့စစ်ခန်းတရားပေါ်တက်ထိုင်နေနေမှာပြီ။ကုန်းဘက်ပေါ်တွေ့တဲ့ဖားတွေကိုလမ်းနှုတ်ဆက်လိုက်ပါတယ်။ဒီအချိန်မှာဒရားတွေကိုပြတ်ပြပြီးအစစ်စပန်ပြန်လည်လာခြင်းကတော့မလိုတော့ပါဘူး။ထာဟာမိသားပြီလို့လဲဆိုတာမဟုတ်ဘူးထူကြတာကကျွန်တော်တို့အတွက်မာနှက်ကိုယ်စလဲကြီးယေသူမကိုရိတ်အယောင်လုံးဝအမြင်ရတော့တာဟာဒီသင်္ဘောဒီစိတ်ကန်းကိုဆက်ကပ်ပြီးကြတဲ့ကပါပဲလူတွေပဲထွက်နေသလားအခန်းထဲပဲအောင့်နေကြတာမသိဒီလိုအချိန်မျိုးမှာယေသူမမျက်နှာကိုတက်တက်ကြည့်ပြီးနှုတ်ဆက်ခက်ချင်အောင်တက်ပါပဲဖ
ဖားတယောက်ကနှုတ်ဆက်ရင်မိခွန်းတစ်ခုမိလိုက်တယ်မင်းတို့ဒီတင်းဘောပြန်လာမှာလားတဲ့သူမျက်နှာကိုစစ်စစ်ကြည့်ပြီးဘယ်တော့မှပြန်မလာတော့ဘူးလို့ပြန်ပြောခဲ့ရတာတော့ရှာအဲဆက်ရှိတဲ့စကားကိုကျွန်တော်မတွေ့ကြုံမှုသေးပါဘူးအဲဒီနေ့မနက်ကယောက်ျားရင်မာကြီးတယောက်ရဲ့မျက်ရည်တွေကိုဒီနေ့အထိမေ့မရသေးပါဘူးဒီနေ့ကမဟုတ်ပါဘူးနောက်လဲဘယ်တော့မှမရတော့မှာမဟုတ်ပါဘူးကျွန်တော်တို့အဖွဲ့အထုပ်တွေအပိုးတွေကိုစီတဲပိုးပြီးအခန်းထဲရနေကုန်းဘက်ပေါ်တက်လာတဲ့အထိကိုမင်းသူလည်းကိုတဲပေးခဲ့သေးတာပြုံးပြုံးချင်းချင်းတော့ပြောင်းပါပဲဒါပေမဲ့ကျွန်တော်တို့စိတ်ခံတရားပေါ်ကအေးချင်းကားပေါ်တက်တော့သူတင်မောကုန်းဘက်ပေါ်မှာပဲကျန်နေရစ်ခဲ့တယ်အဲ့ဒီမှာပဲသူ့မျက်နှာကောင်းကင်မှာမိုးတိမ်အမဲပြီးအပြေးလွှားစူးပြုံသွားကြတာကိုသတိထားလိုက်မိပါတယ်ကျွန်တော်တို့ကဆက်ထတာနဲ့သူ့ကိုလက်ပြနှုတ်ဆက်ပြတဲ့အချိန်မှာတော့သူ့ပခုံးကြီးတွေတင်းတင်းတုံလုံးနေပါပြီကျွန်တော်တို့ကိုနှုတ်ဆက်ရင်အာယူမောလာကျသူ့မျက်နှာပေါ်မှာမျက်ရည်တွေဟာနေရောင်နဲ့ထိတွေ့ပြီးပြောင်းလဲလို့ပြုံးပြဖို့သူ့အာယူတွေမဲ့သပင်ထူဘွားကြီးအောက်ကသူ့မျက်နှာပေါ်ဘလို့အပြုံးမှရောက်ရှိမလာပါဘူးသူငိုနေပါပြီတင်မောကုန်းအပေါ်ကနေဆက်ဆိုင်ငိုနေရင်းကလက်ကလေးပြပြပြီးနှုတ်ဆက်ခြင်းချင်းနေရှာတဲ့ကောင်းမင်းသူကိုတွေ့ရတာအဲ့ဒါနောက်ဆုံးမှာပဲသူ့ကိုအဲ့လိုမြင်ရတော့ဒီတင်မောဝက်ကြွေးကလွတ်ပြီးဆိုပြီးပျော်နေတဲ့ကျွန်တော်တို့အခန်းစားချက်ကလေးတွေတည်းဘယ်နေရာရောက်သားတယ်မသိတော့ပါဘူးသူနဲ့နှစ်ပိုင်းကာလတွေတစ်လျှောက်လုံးသဘောထားကွဲကြတဲ့ဆေးရမိုးတော်အန်တီချိချိချင်းအိမ်ဆိုတာကိုဘယ်သူကအပြင်းချင်းရှိမှာလဲအိမ်ဆိုတာကျွန်တော်တို့လူသားတွေအားလုံးအတွက်အငြေတယ်မျက်နှာမူရအရက်လေးတန်လိုက်အိမ်ကြောင်မှာလက်တန်တစ်ခုကရောက်ရက်ကိုအမြဲညှောက်နေတယ်လို့မျိုးကျွန်တော်တို့ရဲ့အသိစိတ်တွေကလည်းဘယ်နေရာရောက်ရောက်အိမ်ရှိရာအရက်ကိုညွန်ပြနေကြတာပါဒါပေမဲ့ဒီကမ္ဘာလောကထဲမှာပဲအိမ်ပြန်နိုင်တဲ့ကြောင်းတွေဘလောက်ရှိခဲ့ပြီလဲကိုမင်းတို့လူသားတွေဘလောက်ကြခွဲခဲ့ကြပြီလဲရန်ကုန်ကိုပြန်ရောက်ပြီးနောက်တစ်နေ့မနက်မှာကျွန်တော်တို့ပြည်တော်ပြန်၅ရောက်ချိန်ပြီး38လမ်းကအဖားရဲ့ရုံးကန်းကိုအပြင်းချီတက်ခဲ့ကြတယ်အဖားရဲ့သူရင်အဖားရဲ့အကြံပေးချက်ကိုချိန်ပါဖို့စကလုံးတွေကိုအသေးစားရွေးချယ်ပြီးလာခဲ့ကြတယ်ဆယ်တန်းလုံးလက်စားမရပဲဒုက္ခခံခဲ့ကြရခြင်းရဲ့ခြင်းအစဟာဒီရုံးကန်းလေးကအဘဆိုတဲ့ပုံကိုပဲမဟုတ်လားသူဘလို့ဖြေရှင်းမလဲကျွန်တော်တို့ဟာကျွန်တော်တို့ရှာတွေကိုတင်းမြတ်တွေးလာခဲ့ကြတယ်38လမ်းကတိုက်ခန်းကုန်ရတာနဲ့တကားကိုခက်ပြင်းပြင်းထွက်လိုက်ကြတယ်အဲ့ဒါကမှတကားပွင့်သွားတယ်ဒါပေမဲ့အဘလည်းမဟုတ်သလိုခွေမသမီးလည်းမဟုတ်ဘူးဘာကိစ္စလဲမျက်မှန်တဲ့ထွေးတစ်ယောက်ကတကားကိုဟောက်ရောင်လေးဖွင့်ပြီးမျက်မှောင်ကျုပ်ထားတယ်ကျွန်တော်တို့ရုပ်တရက်ဘာပြန်ပြရမယ်မသိဘူးအခန်းများမှာခဲ့သလားလို့တန်ဇရဝင်လာမိတယ်ဟိုဒါတင်မောက်ကုံကြီးမဟုတ်လားဩမဟုတ်တော့ဘူးကွအန်ဂျူတကူပြောလာတာပဲ6လကျော်နေကျွန်တော်တို့ခေါင်းငိုက်ဆိုင်ချပြီးလက်ကလေးတွေပေါ်ကသလင်းတစ်ကောက်ဝေးကျလာကြတယ်ဘူအောင်ကျော်လန်းတောင်းကရွှေလင်းပန်းမှာထိုင်ရင်ဟိုဒီညစီကစားရင်ကဒုတိယကိုတောက်ရတော့တာပဲငင်းမြင်နေတဲ့လူပေါ့ကျွန်တော်တို့ကိုအဖစီရောက်အောင်ဆောင်ကျင်းပေးခဲ့သူပေါ့ရုပ်ရှင်မသားနာမည်တဲ့သူကိုရင်အောင်ကျွန်တော်ကိုသူတို့တည်းရမှတ်မိဦးစပင်းနေရှင်နေပြီးတန်တန်တုတ်ခဏတဲ့ခဏကိုနဲ့မျက်နှာကိုသူအားဆိုင်ကြည့်နေရတယ်နောက်ဆုံးတော့သူမျက်မှတ်မိသွားပါတယ်နောက်ဆုံးတော့အဖကိုမိမဲ့မိခွန်းတွေကိုမြင်မျက်နှာနဲ့လူကိုပဲမိရပါတော့တယ်ဒါပေမဲ့သူလည်းဗာတတ်နိုင်မှာပါလေကျွန်တော်တို့လိုအဖရဲ့အလိန်ခံရသူတွေထက်ရှိနေကြသေးတယ်တဲ့အဖကတော့မလေးရှားကကုချင်းမှလို့လို့စီဘူးမှလို့လို့ပြရတယ်တဲ့အတိုင်းမဲ့အချို့ကလည်းဘူအောင်ကျော်လန်းကပလက်ဖောင်းပေါ်မှာပတ်ဆိုင်အထူးထူးကြီးဂျိုင်းကြနဲ့နေရာရမှန်အမေကြီးတက်ပြီးလက်လျှောက်သွားတာဖြက်ခနဲ့တွေ့လိုက်ရတယ်တဲ့အချို့ကလည်းဘူအောင်ကျော်လန်းနဲ့ကပလက်ဖောင်းလက်ဖက်ရည်ဆိုင်ဒီဇိုင်းထဲမှာခေခဲနေမှလည်းရတယ်တဲ့ဘယ်သူတွေဘာလဲပြောပြောအဲ့ဒီကောင်ကြီးဟာကျွန်တော်အပအဝင်လူတော်ရများကိုမေဝံကျွန်းအဖြစ်ရောင်းခဲ့ကြတယ်ဆိုတဲ့အချက်ကိုတော့ကျွန်တော်လက်မှတ်ခံလို့မဖြစ်ပါဘူးအဲ့လိုတရားပါအမှားရတဲ့စိတ်ကြီးအကန့်မခံကျင်တာနဲ့ကိုကုတ်ကိုပြန်လင်ညာနေမယ်ဆိုရင်အမှန်တရားအပေါ်တစ္ဆာဖမှုကြီးဖြစ်သွားမှာပဲဒီလိုနဲ့ကျွန်တော်ရဲ့နောက်ဆုံးမိတော့ကလေးဟာလုံးဝငြိမ့်နေသွားခဲ့ပါတယ်ပြီးတော့ကျွန်တော်နှုံးချက်ညာကလေးဟာလည်းမောင်အတိကြသွားခဲ့ရပါတယ်အဲ့ဒီအမှောင်ထဲမှာပဲကျွန်တော်လမ်းလေးပြဆုံးသွားခဲ့ရတယ်သူတယောက်အတွက်နည်းနည်းစရာမရှိတော့တာဆိုးရတဲ့ဘဝမျိုးမရှိဘူးဆိုတာဒီလိုအဖြစ်မျိုးနဲ့ရင်ဘက်ချင်းဝန်တိုက်ပြီးတော့မှနားရတော့တာပဲကျွန်တော်အုပ်စုတွေက
ဆရာမိုးနဲ့ပလာကြီးဟာသင်္ဘောလောကကိုလုံးဝစွန့်ခွာလာကြပါလေ။ကိုစော်ကတော့ကုန်တင်နာသင်္ဘောလိုင်းတစ်ခုမှာထမင်းချက်နဲ့အစဉ်ပြေနေပြီတဲ့။နေမျိုးကတော့ခွေးပွေးတစ်စီးနဲ့သူ့ရဲ့ကွက်ထဲမှာခေတန်ပိုးတဲ့လုပ်ငန်းလုပ်နေတယ်။ကိုမင်းသူကတော့သင်္ဘောလောကကိုပဲစွန့်ခွာအားသလား။လူလောကကိုပဲစွန့်ခွာအားသလားဆိုတာနဲ့ပတ်သက်ပြီးဘာသတင်းမှထမရတော့ပါဘူး။ကျွန်တော်ကတော့အပိုင်းကညုတ်တဲ့ညနေတွေကဝေဒနာအေးခရပရမကိုညင်းသူတပြင်းတစ်ချက်ရှိုက်လိုက်သည်အခုဆိုကျွန်တော်ပြန်ရောက်တာတစ်နှစ်ကျော်ပြီကျွန်တော်အခုခမရုံးနဲ့တွေ့ခဲ့လက်ဖေးဆိုင်မှာသွားစားထိုင်နေလက်ဖေးတစ်ခွက်မှာပြီးအဲ့လမ်းပေါ်ကပလက်ဖောင်းတွေကိုရှောက်ကြည့်တယ်နေကိုင်းမှထားတဲ့ဒရန်ကိုလိုက်ကြည့်တယ်ပတ်စံအိတ်တူတူကြီးချိုင်းကြားနေတဲ့ဒရန်ကိုလိုက်ကြည့်တယ်ဟိုရုံးကန်းဖွင့်ပြီးကျွန်တော်တို့အိတ်ကပ်ကိုခက်ကြီးနဲ့ထိုးခွဲသွားခဲ့တဲ့လူကြီးလူပေါင်းကြီးကိုပြန်တွေ့ရလို့ပေါ့ဗျာ။နှုတ်ပတ်ရထားကသင်္ကန်းကျုံဘုရားမှပြန်ထွက်လာသည်။သင်္ကန်းကျုံဘုရားကထွက်တဲ့နေ့ရထားရတဲ့ခရီးတွေကသိသာချုံနေသွား၏။ရထားတဲ့အလဲကပူပေါင်းရုပ်စဲကြီးလည်းမရှိတော့။တွဲအလဲလောက်မှထိုင်နေသည့်ကျွန်တော်ညီကတော့ကျွန်တော်ကိုလှမ်းကြည့်နေသည်။သူ့မျက်နှာကပြုံးဆဆ။ကျွန်တော်တို့စကားဝိုင်းကိုတကြော်နေခြင်းနဲ့ဖြစ်နိုင်သည်။ကျွန်တော်ရဲ့အခြေအနေကိုအကြကြီးမကြည့်ရတာလည်းပါတာပေါ့ဗျာ။ကျွန်တော်ကြောင့်နှုတ်တက်ခေါင်ခေါင်ကိုပြင်သွားရတယ်။ပြီးတော့ကျွန်တော်ကြောင့်ဆွေးနွေးရတာဒီမှာမိသားစုမှာများနေပြီအဲ့ဒီတဲကမှသူတို့ရဲ့ပျော်ရွှင်မှုတွေဆွေးနွေးရတာပေါ့အကြီးကွဲဆုံးပါပဲစကားပြောနေရင်သူကဟက်ခဲတစ်ချက်ရေးလိုက်သည်သူ့မျက်နှာပေါ်အရေးထင်လာစီအပြုံးစီနာကျင်မှုကြောင့်ဖြစ်ပေါ်တော့သောအပြုံးတစ်ခုမှန်းကျွန်တော်ငားရလိုက်ကြာတော့လူတွေကကျွန်တော်ကိုဆွေးကြတမာတော့ထင်လာကြတယ်အချို့ကတနာတဲ့မျိုးလုံးနဲ့ကြည့်ကြတယ်အချို့ကလောင်ပြောင်တဲ့မျိုးလုံးတွေနဲ့ကြည့်တယ်ကျွန်တော်သိပါတယ်ကျွန်တော်မကြောက်ကျွန်တော်ကိုအယူလို့ခေါ်ရမယ်ဆိုတာကျွန်တော်အနာကက်၍သူလေးပြောသားသောလက်ဖက်ရည်စိုင်ကဆွဲဆိုးလေးကိုပြတိရသည်ဒါပေမဲ့အတိတ်ကိုတော့မမေ့ရအောင်ဒီလောက်ခါသေးတဲ့အတိတ်မျိုးလူတစ်ထောင်မှတယောက်မရှိဘူးဒီတော့ငါမသိမောဆိုတဲ့အတန်ကြာရင်ကျွန်တော်စပယ်နေထောင်းထောင်းသွားတယ်ဒီလိုနဲ့ပဲခင်ဗျားတို့ညီကိုကိစ္စကိုမင်းပါလိုက်မိတာမိရဲဖြစ်သွားတာတကယ်လဲအဲ့ဒီအလုံးမျိုးမလှုပ်စေခြင်းဘူးဘာတူကိုမဆိုပါဗျာဒီနေ့တို့ပြဿနာကလည်းမကြမကြဖြစ်နေကြငမွေးကြတာကိုဖြစ်တော့အခါခြေရာအလေးဘာသမမကြတော့စူညံပွက်သွားသည်ကျွန်တော်စကားဝိုင်းလဲညင်တက်သွားသည်ပရင်မောက်ကိုငေးနေတော့သူ့မျက်နှာကိုသာကျွန်တော်ဆံငေးနေမိ၏အနေငယ်ဖိုးရောင်ညုံမဲနေတော့မျိုးလုံးတစ်ဖက်စစ်ကွဲနေတော့ဘေးလွေအဟောင်းသူ့ကြောင့်ကလေးပူသားတို့စကားဆိုင်တော့အခါညနေခင်းအပေါင်းကကြိုရောက်နေနှင့်ပြီးပလက်ဖောင်းပေါ်မှာလူရောင်စုံကဥတီချက်ရောင်စုံနဲ့ဘုရားဘောကစင်မီတီနဲ့ဆိုင်ကယ်ကယ်ရီသမားတွေတက္ကစီသမားတွေဤခေါ်တန်အော်ရန်တွေကစီးကြိုလျက်ကျွန်တော်ညီကတက္ကစီသမားကိုဈေးစစ်နေစေဘုရားလမ်းထိပ်မှာဆိုင်ကယ်ရီငှားနေတော့သူ့ကိုလှမ်းမြင်လိုက်သည်ဆိုင်ကယ်ရီသမားကခေါင်းရမ်းပြနေရင်သူကအိတ်ကက်ထဲကငွေဆက်ကူအချို့ကိုထုတ်ယူနေတဲ့ဒီကိုပါလှမ်းမြင်နေရ၏ကျွန်တော်အနားရသောအခါသူလှည့်ကြည့်သည်အကူကပမာနေရလဲဆလိရက်ကွက်မှာစရံဘုရားနာလေလာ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 လမ်းကြုံနေကျွန်တော်နဲ့လိုက်ခဲ့သူပထမတော့ငင်းဆန်သေးသည်သို့တော့လမ်းကြုံလိုက်ခြင်းစိတ်နဲ့မာလန်းဆုံးမှာဆုံးဖြတ်ခဲ့နေသည်ကိုလည်းကျွန်တော်သဘောပေါက်တော့ကြောင့်ပအောင်ခွာလာခဲ့လိုက်သည်တခိစရာကိုသူ့ရင်စာကိုပြောပြီးအရင်ဆုံးမောင်းခန့်လိုက်သည်နေနေကင်းကအယောင်ပေါ်ရှင်းလာသည်အမှတ်တက်လမ်းမကြီးမှာလွှဲထားလမ်းပေါ်ချုပ်ခွေလိုက်သည်နဲ့ရင်ကွင်းအပြောင်းအလဲကပုံတည်တာလား၏လို့ရသော်လည်းဘယ်နေရာကြည့်ကြည့်တစ်လွင်တောက်ပမှုကင်းမလျက်လမ်းဘေးမှာကိုင်းပင်ရှိကြီးတွေထိုးတက်နေကြပြီးတဲပုတ်လေးတွေကဖူအားတဲ့ညာတဲ့တယ်လီဖုန်းတာဝါတန်ကြီးတွေကကောင်းကင်တဲခြေဖြားထောက်ခါဆန့်ကျင်နေကြသလိုလိုဆလဆအဆောင်အုံအချို့ကအနေငယ်ပြန့်ကျဲနေ၏ဆရုံဖျားအလွန်ချောင်းတရာလေးကဆင်းမိသည့်နှင့်လမ်းညာဘက်ချမ်းမှတစ်သက်အပြားကလေးကိုသူလည်းညှိုးထိုးပြသည်တိုက်အင်အပြာလေးရှိမှာအဖီလေးဆွဲရရ၍ထိုအဖီလေးအောက်မှာဆေးဆိုင်ကလေးပြီးမှနည်းနည်းပြပြမပါသည့်ဆန်ကင်ဟောင်းတစ်စီးရက်ထားသည်နိုင်တဲ့သောအခါမှတိုက်အပြာလေး၏အဖြစ်ဆောက်ထားသောလက်ရာကိုသိစရာသိထားလိုက်မိသည်ကျွန်တော်တို့ကိုနှုတ်ဆက်ပြီးသူကောင်းမှဆင်းသောအခါဆေးဆိုင်ထဲကအမျိုးသမီးတစ်ယောက်စိုးရင်တကြီးမျက်နှာနှင့်ပြစ်ထွက်လာသည်ဆေးဆိုင်ထဲရှိပလက်ကလေးထိုင်ပေါ်မှကြာဆန်တွေခေါင်းမော်ပြည့်နေသည့်အဖိုးကြီးတဦးကသူ့ကိုရှိဝေသောမျက်လုံးတွေနဲ့လှမ်းကြီးနေ၏သူကခေါင်းကိုခန့်ငိုက်ချ၍ပမာဖြစ်ခဲ့သလိုဈေးဆိုင်ပေါက်စားလေ၏
တဆက်မြအောက်သို့ဝင်သွားလေသည်ကျွန်တော်တို့စီးလာသည့်တက္ကစီလေးလည်းထိုအင်းရှိမှပြစ်ထွက်လာခဲ့သည်သို့သောကျွန်တော်အကြီးတွေကထိုနေရာမှာခုံဆင်းနေရခဲ့သည်ကိုကျွန်တော်တယောက်သာကျွန်내လိုက်မိသည်လူအချို့ဤဝေဒနာအချို့သည်လူအချို့အတွက်လွံ့မြောက်ထွက်ပြေးရန်ခဲရင်တော့ထောင်ချောင်ဖြစ်ကြလေသည်ကျွန်တော်ကထိုထောင်ချောက်ထဲစိတ်လိုလျာခုံဆင်းမိခဲ့သူထိုထောင်ချောက်ထဲမှလွံ့မြောက်ရန်ရင်ဆန်နေသူကျွန်တော်ကိုယ်တိုင်တင်မောသားဘဝဖြင့်ဆယ်စုနှစ်တစုကိုဖြတ်သန်းခဲ့ပြီးသည့်တိုင်အောင်ဒီလိုတိုင်ရာဒီလိုအနာတရများကိုမတွေ့မမြင်တွေ့ခဲ့ဘူးသည့်အတွက်အံ့ဩရမည်လားဝမ်းသာရမည်လားကျွန်တော်ညီများကဟန်ဖုန်းမျက်နှာပြင်ကိုတို့ထိပုတ်နေရမှစကားတစ်ခုမှမချက်ပေးသည်ဟိုသူဖြစ်တိုင်းကိုဖြစ်ရမှာလားဗျာအဲ့ဒီတင်မောတွေမှာအစဉ်ပြဲသူတွေအများကြီးလေနေကပို့ပါပါကျွန်တော်ကတော့လူတယောက်ဤဘဝနှင့်ရင်းနှီးခဲ့ရသောထို့ထက်ပို၍မိသားစုနဲ့ယဉ်ကျေးခဲ့ရသောအမရုတ်တစ်ခုအကြောင်းကိုပေါ်ပေါ်ပေါက်ပြစ်ခံမပြုရက်ညီကုံနောက်ထပ်ဧသပတ်အနေငယ်ကြသောအခါကျွန်တော်ညီတင်မောသဖြစ်သွားသည်ထို့သောငါမသိရမဟုတ်ပါဦးကံကြီးမှထမဆက်သွင်းပြီးအခြားဘွေသားတယောက်၏အကျိုးဆောင်မှုဖြင့်လောင်စာစီများတင်ဆောင်သည့်တင်မောတစီပေါ်ရွှေစောခြင်းဖြစ်သည်နောက်ပိုင်းကားတွင်မှလည်းအကြောင်းအမျိုးမျိုးဖြင့်သွားလာရင်းဘူအောင်ကျော်လမ်းရောက်သည့်အခါတိုင်းသူနှင့်တွေ့ခဲ့ပေါ်သည့်လက်ဖေးဆိုင်ဒီတဲ့မေရအချိကစားမိလေရှိသည်ဒေါ်လာအယောင်းဝယ်လို့သူကိုထိုင်းနေရစွဲတလုံးမှာဖုံးဖို့နေလျက်ဖြင့်တွေ့ရမယ်ဖြစ်တော့လဲသူ့ကိုမူထမတွေ့ရတော့ပါသူမလာတော့တာလားကျွန်တော်နဲ့မတက်ဆန်တာလားသူပင်လဲစီနောက်တစ်ခေါက်ပြင်ထွက်သွားတာလားသူရှာနေသောတခိုးလေးမှာမျက်နှာကြီးကိုတွေ့ရှိသားပြီလားသူမဟုတ်သူ့ဝေဇနာများကိုကုစားရင်နေရာတစ်ခုခုကိုရောက်သွားတာလားမသေးချာထို့သောတခါတရံတော့သူ့ကိုတတိယမိတတ်သည်သူအကြောင်းတတိယမိတတ်သည့်အခါတိုင်းတွင်လည်းသူသည်ငါဖန်းခဲ့သူလားသူကိုယ်တိုင်ပင်အာကရင်နဲ့ညာကျိတ်စူးဝင်တော့ငါတက်ကောင်လားဆိုသည့်မိကုံကကပ်ပါလာလေးရှိ၏အကယ်၍သူသည်ငါဘာသမားဖြစ်ခဲ့ပါသည်ဟုဆိုပါလျင်လည်းသူ့ငါဘာသမားတန်တစ်ချောင်းလုံးတွင်အမှန်တကယ်ငါဖန်းနိုင်ခြင်းရှိမရှိကတော့တန်တရားရှိဖွယ်မိကုံတစ်ခုဖြစ်လေသည်မိုးကြော်စဉ်ဒီဇင်ဘာလ9ရက်2018